င်္ဂလာပါခင်ဗျာယခုချိန်မှာစပြီးနောက်ဆုံးရတနေ့တာမျိုးတော်လိုင်းရဲ့တည်ရင်ချင်းချုပ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်မောင်မျိုးပါပထမဆုံးအနေနဲ့အထူးတည်ရင်ကောင်းတို့ချမ်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒေါက်တာရှင်များခင်ဗျာအန်ယူဂျီကိုအဆက်အသွယ်မလုပ်ရင်အာဆီယံအဖွဲ့ဝင်နိုင်ငံဖြစ်တဲ့ဘရူနိုင်းနိုင်ငံပြည်အထံသို့စစ်ကောင်စီဘက်မှတတိပေးစာပို့ပို့ခဲ့ကြောင်းကို NHK တည်ရင်ဌာနမှတင်ဆက်ထားပါတယ်ယခုဆက်လက်ပြီးပြည်သူလူထု EAO နဲ့ PDF များရဲ့ခုခံတော်လှန်စစ်ပွဲများတည်င်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒေါက်တာရှင်များခင်ဗျာ။စကိုင်းတိုင်းမြောင်မြို့နယ်နပတ်ကြီးရွာနဲ့ဆွဲလက်အိုကြီးရွာကမှစစ်ကောင်စီတပ်နဲ့မဟာမိတ်တပ်ဖွဲ့ရှိတို့အောက်တိုဘာလ23ရက်နေ့မနက်ခင်းတနားရီလောက်ကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေစီမှတင်ပြရရှိပါတယ်။အောက်တိုဘာလ23ရက်နေ့ညပိုင်းကစကိုင်းတိုင်းမုံရွာမြို့ပေါ်မှာ6လက်ဖောက်ခွဲမှု3ကြိမ်ပြုလုပ်ခဲ့တယ်လို့သိရှိရပါတယ်။Soft မုံရ PDF နဲ့မုံရ Heroes Group တို့ပူးပေါင်းပြီးမုံရတက္ကသိုလ်အကြောင်းအနောက်ဘက်မှာစစ်တပ်နဲ့ရဲကင်းလဲဖို့ကြောင်းတကာဖွင့်ချိန်မှာ6လက်ဖောက်ခွဲမှုအဖြစ်ရလုံပုံးနဲ့ပြစ်ခဲ့တယ်လို့မုံရတက္ကသိုလ်က NCDM ဝန်ထမ်းနေနေတဲ့အင်အားအနည်းမှလည်းရလုံပုံးနဲ့6လက်ဖောက်ခွဲခဲ့တယ်လို့ Soft မုံရ PDF ကသတင်းထုတ်ပြန်ထားပါတယ်ချင်းပြည်နယ်မတူပြည်မြို့တွင်အာဏာသိမ်းစစ်ကောင်စီနဲ့ပူးပေါင်းသူဟုတန်တရားရှိသူ6ဦးကိုဖမ်းဆီးဆစ်ဆီးပြီးရနောက်မှာသူ3ဦးကိုကွပ်မြက်လိုက်ပြီး3ဦးကိုပြန်လွှတ်ပေးလိုက်ကြောင်းကိုချင်းကာကွယ်ရေးတပ်ဖွဲ့မတူပီကသတင်းထုတ်ပြန်ထားပါတယ်။ကြိုက်ထုတထုံနဲ့ဘီလင်းမျိုးတို့ရှိ NLD ရုံးများဖောက်ခွဲခံရတယ်လို့သတင်းရရှိပါတယ်။အော်တိုဘားလ23ရက်အည7:40တွင်ကြိုက်ထုကော့ကနိုင်ရက်ွက်ရှိအုံအော်တိုဘားလ24ရက်နနက် 7:40 အချိန်တွင်တထုံလေးအင်းရက်ွက်ရှိအုံဘီလင်းမျိုးနဲ့ဆရာစင်ရက်ွက်ရှိအုံတို့တွင်ပောက်ကွဲမှုများဖြစ်ပွားခဲ့ပြီးမင်းလေးမျိုးနဲ့တထုံမျိုးနဲ့ရှိရုံကတော့ပြိုကျသွားတယ်လို့ဒေသခံများထံမှကြားသိရပါတယ်။ကျူကုန်းမျိုးမှာအော်တိုဘားလ23ရက်နေ့ညနေ9:00ခွဲလောက်ကစစ်ကောင်စီတပ်နဲ့ကိုကန် MNDAA တို့ကြားဖြစ်ပွားခဲ့တဲ့26မိနစ်ကြာတိုက်ပွဲမှာအရသာပြည်သူတအူးလက်နက်ကြီးကြီးစားထိမှန်ဒဏ်ရာရရှိခဲ့တယ်လို့မြို့ခံတွေစီကကြားသိရပါတယ်။မွန်ပြည်နယ်တထုံမျိုးနယ်မှာရှိတဲ့ဝမ်ဘေးအင်းရွာဝင်းကျင်တွင်အော်တိုဘားလ24ရက်နေ့နနက် 4:00 ခွဲကန်းကနေမနက်6:00အထိစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့ကရင်အမျိုးသားအစည်းအရုံး KNU လက်အောက်ခံကရင်အမျိုးသားလူမျိုးရေးတပ် KNNA တပ်မဟာတပ်ဖွဲ့များကြောင့်တိုက်ပွဲများဖြစ်ပွားခဲ့ကြောင်းတပ်မဟာတပ်မှအရာရှိတအူးကပြောကြားထားပါတယ်။တိုက်ပွဲအတွင်း KNU တပ်မဟာတပ်ဘက်မှထိခိုက်သေးဆုံးမှုရှိကြောင်းနဲ့စစ်ကောင်စီဘက်မှသေဆုံးမှုအချို့ရှိနိုင်ကြောင်းကိုလည်းသတင်းရရှိပါတယ်။ KNU ဗဟိုဤထုတ်ပြန်ချက်အရကရင်အမျိုးသားကာကွယ်ရေးတပ် KNLA တပ်မဟာတပ်လောက်အခန့်တပ်များနဲ့စစ်ကောင်စီတပ်များအကြားအော်တိုဘားလ၁ရက်မှ20ရက်အတွင်းတိုက်ပွဲပေါင်း30ဖြစ်ပွားခဲ့ပြီးတော့တိုက်ပွဲများအတွင်းမှာစစ်ကောင်စီဘက်မှ45ဦးသေဆုံးက28ဦးထိခိုက်ဒဏ်ရာရရှိထားကြောင်းကိုလည်းသိရှိရပါတယ်။ထန်တလန်မြို့နယ်အတွင်းအကြမ်းဖက်စစ်ကောင်စီတပ်မှထောင်ထားသောမိုင်းနှင်မိပြီး CDF ထန်တလန်တပ်ဖွဲ့ဝင်စလိုင်းခံချောင်းလန်နဲ့ဆလန်ဟရန်တီအိုလန်ဒို2ဦးအော်တိုဘားလ23ရက်တွင်ကြာဆုံးသွားကြောင်း CDF တန်တလင်မှသတင်းထုတ်ပြန်ထားပါသည်စစ်အာဏာရှင်ဖျောက်ချရေးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်အသက်ပေးခဲ့ရတဲ့တပ်ဖွဲ့ဝင်2ဦးရဲ့ဗေးဆက်ခံမှုများဆွမ်းဆောင်ခံမှုများအားဥညွတ်ကုန်ပြုပြီးဆက်လက်တိုက်ပွဲဝင်သွားမည်ဖြစ်ကြောင်းကို CDF တန်တလင်တပ်ဖွဲ့မှသတင်းထုတ်ပြန်ထားပါသည်တန်ဖြူစင်းမြို့နယ်ရှိတင်းကျိုင်းတစ်ခုတွင်ရန်အောင်ဆုံးပြထားသောအကြံဖက်ဖက်စစ်စစ်တပ်မှအလောင်း9လောင်းအားတပ်ပုံရိုက်သူဟုဆွဆွဲပြီးတံဖြူစည်းရဲမြို့နယ်မှပရိုက်တာလုကိုင်းနေသူဦးကျော်ဝင်းအားစစ်ကောင်စီတပ်မှဖမ်းဆီးလိုက်ကြောင်းကိုသတင်းရရှိပါသည်။လက်ရှိအချိန်မှာဦးကျော်ဝင်းအားတံဖြူစည်းရဲရဲစခန်းအချုပ်တွင်ဖမ်းဆီးထားရှိပြီးမကြာခင်မှာကြံမြောအချင်းထောင်သို့ပို့ဆောင်မည်ဖြစ်ကြောင်းကိုလည်းသတင်းရရှိပါသည်။အနာသိစစ်ကောင်စီလက်အောက်မှတာဝန်ထမ်းဆောင်လိုခြင်းမရှိတော့သည့်ရဲတပ်ဖွဲ့ဝင်၃ဦးကိုလုံမြောက်နေမည်သို့ယနေ့ပို့ဆောင်လိုက်နိုင်ကြောင်းကြောက်စဲခင်ရင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPDF ကပြောဆိုခဲ့ပါတယ် KPDF ကအော်တိုဘားလ6ရက်နေ့ကလည်းစစ်ကောင်စီတပ်သားတအူးအားလုံမြောက်နေမည်သို့ပို့ဆောင်ပေးနိုင်ခဲ့ပြီးအဆိုပါစစ်သားသည်ကြောက်စဲမြို့ရုံပေါင်းစုခရိုင်ရုံမှ CDN ပြုတ်လုလာသည့်စစ်သားဖြစ်တယ်လို့သိရှိရပါတယ်မန္တလေးမြို့ပိုင်အိုနီယာဘားရှိတွင်အော်တိုဘားလ24ရက်နေ့ညနေ 9:00 ခန့်ကပုံပေါက်ကမှုဖြစ်ပွားခဲ့တယ်လို့သိရှိရပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များသည်ယမန်နေ့များတွေက
Satinga, Ba, Kale, Satinia, Miago, Mia Pitumia, Tola, Jim Pulopo, Mitaya Kandaga, Elule, Tishi Yavare. Totashimakamiam. Celebi, Second Sima Julunito, see Pimu Timian Sam, so you know. Second Sitamiaga, Narugonshi, Poglika Penon Sione, Penon Ia Petu Picaya, Pitu de U, Titiman, Tisongerelu, the Dinyashi Varem. Kamosa band, the Nabia person do you move the day into Tatuma, Portola, Lule, Tishi Yawarem. Simpson are Usan Dumam, and Komuro, you would be by Simanja Apowen, Dubu Muji de Uma Usan Pio. Puji is in Shire, Yashing and Shu are some essay getting Pedello, Tishi Yawarem. Pissing and Duma, a Tombu Gare, Namba, the Pantare, Taxi Boman with Omia Arm, Honda Fit, Kayan Bordo, Pandula Tata, Sema Shire, Ocean Santa Nama. ပြောင်းတင်ဆောင်ပြီးတော့ဒေါ်ပုံမြို့နယ်ရှိအခွန်လွတ်စေးအနီးမှာရှိတဲ့ရာယူတဆက်တာရအားကစားရုံတို့ပို့ဆောင်ခဲ့လို့တတင်းရရှိပါတယ်။ထို့မှတ်တဆင်အောက်တိုဘာလ22ရက်နေ့တွင်ဌာနဆိုင်ရာနံပါတ်ပြတက်စင်ထားတဲ့မာစီရီကာအမျိုးအစားအနက်ရောင်ဖြင့်မြောက်ဒဂုံမြို့နယ်ရှိပင်လုံအရာဝဲမှာရှိတဲ့အငင်းစားလေတက်ပုံမှုထံသို့ပို့ဆောင်ထားရှိခဲ့ကြောင်းကိုလည်းတတင်းရရှိပါတယ်။ရရှိတဝူ၏ဇနီ
ဒီအပြင်မိုးပြင်းမှုတွင်အော်တိုပါလာ၂၄ရက်နေ့မနက်ခင်းပိုင်းကစစ်ကောင်စီအဖွဲ့ပြစ်ခတ်သည့်လက်နက်ကြီးများကြောင့်မြို့သမီး၂ဦးထိခိုက်မိပြီးတပ်ဦးသေဆုံးသွားကြောင်းကိုလည်းသတင်းရရှိပါသည်စစ်ကောင်စီအဖွဲ့ကလက်နက်ကြီးများဖြင့်မိုးပြင်းမှုအတွင်းသို့ရန်တပ်ပစ်ခတ်နေမှုများကြောင့်ပြည်သူများဘေးလွတ်ရာသို့အမြန်ရှောင်ကြရန်ပြည်သူ့ကာကွယ်ရေးအဖွဲ့များကတတိပေးထားတယ်လို့လည်းသိရှိရပါသည် စကိုင်းတိုင်းရွှေဘုံမြို့နယ်ပလိုင်းကျွရုံရှိတဲ့ကိုအောင်သူဆန်းကိုစောအပါဝင်ပြည်သူ၃ဦးကိုအကြမ်းဖက်စစ်တပ်ကအော်တိုပါလာ၂၂ရက်နေ့ကပြစ်တပ်သွားကြောင်းကိုဒေသခံများကရမန်နေ့ညနေ၆နာရီတွင်ဝင်ရောက်စီးနင်းခဲ့ပြီးရွာသားသုံးဦးဖြစ်သည့်ကိုစောထေ၊ကိုစောနိုင်ထေ၊အသက်၃၅နှစ်၊ကိုမျိုးထွန်းအသက်၃၀နှစ်၊ကိုငယ်လေးအသက်၂၅နှစ်တို့ကိုနေရာတွင်ပင်ပြစ်တပ်သွားကြောင်းကိုလည်းသ
Shia, Penon Ya, Tendo, Sikon Sitamaga, Wenyo Sining Gabi, Dickamumia, Losanga Jangule, Pidu de Uga, Losanga B, Pidu de Uti, Songa Jangule, the Dinya Shivare. The Kuselebi, Lumusuboy Tinago, Tinsapi Matipare, Totashin Yakamam. ငမွေမြွေလုံငန်းလုပ်ကင်ရဲ့အတွက်အစာစီစက်စီစီးများတက်ခြင်းငါးရောင်ပွင့်ရန်အတွက်ပြည်တွင်းပြပစုကွန်များပြတားခြင်းငါးကန်ငါးရောင်ကများမပေးနိုင်တော့ခြင်းစသည့်ပြဿနာများကြောင့် ငရန်တို့ကိုမွေးမြူထုတ်လုပ်ကြရဲလို့လည်းသိရှိရပါတယ်။ဒီခုနောက်ဆုံးအနေနဲ့အထွေထွေသတင်းများကိုတင်ဆက်ပေးရမယ်ဆိုရင်တော့ဒေါက်တာရှင်များခင်ဗျာမြန်မာနိုင်ငံအပါအဝင်အိန္ဒိယ၊နီပေါ၊ဘင်္ဂလားဒေ့ရှ်၊ပါကစ္စတန်နဲ့သရီးလင်္ကာနိုင်ငံတို့ကနေလာရောက်မဲ့ခရီးသွားဧည့်သည်များပေါ်ချမှတ်ထားသည့် ခီးတော့ပိတ်ပင်ကသက်ချက်များကိုပြန်လည်ရုပ်သွင်းပြီးတော့မယ်လို့စင်ကာပူနိုင်ငံကတည်တင်းထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံဦးဆောင်သောအကြမ်းဖက်စစ်ကောင်စီတပ်တို့စူးစင်းနေသောသွေးစွန့်ငွေဖြတ်တောက်ရေးနှင့်မြန်မာနိုင်ငံတွင်မတရားဖမ်းဆီးအကျဉ်းချခံရသောတမတာကြီးဦးဝင်းမြင့်နိုင်ငံတော်အတမကံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တို့အပါအဝင်မြန်မာနိုင်ငံအတွင်းမတရားဖမ်းဆီးအကျဉ်းချခံထားရသူများ
Yama, Su Pong Jojo Sanapia Jang, Tishi Yavarem. Hidashi, one PDF car, Ocho Yamurego, Yaruga Notapo, Topian Jinja Kepi and Ama, Autopala, Sashi Anima, Ocho Yamunga, Usatin, Notokepi, Autopala Nasaton Anima, Ocho Yamugo, Sadape, Aditi Notani Jarelu, Tita Kanta Uga, Yosu Tawarem. She says she a year can jump the counter to Pippi. We would on a year to pound Usoni to Ujimigo, Saint Manina Banga. Not a golden fancy dojang. Ujimi is a nipeduga, Lumuko Yedwe, Yita, Popia Tawadem.
အလင်းဝင်ပြူစောတိအဖုံးဝင်30မှာတင်းလင်း PDF များတန်ဒူမီ25လက် NMB လက်နက်ချအလင်းဝင်လာသည့်ပုံများကိုအသုံးပြုပြီးတော့တင်းလင်း PDF မှာအလင်းဝင်သည်ဟုဆိုကာစစ်တပ်ဝါဒပြန့် Facebook account တစ်ခုဖြစ်တဲ့ CID ဘာကောင်းဆိုတဲ့ account မှာတင်းအမားများကိုဖြန့်ဝေမှုများပြုလုပ်နေကြောင်းကိုသိရှိရပါတယ်COVID-19 နဲ့ပတ်သက်တဲ့သတင်းကိုတင်ဆက်ပေးရမယ်ဆိုရင်တော့ပြီးကြတဲ့ရက်24နိုင်အတွင်းတခွဲနမူနာ 19,824 ခုကိုစစ်ဆေးခဲ့ရမှာရောဂါပိုးကူးစက်သူ 1,068 ယောက်တွေ့ရှိခဲ့တာမို့ပိုးတွင်တော့ 5.38% ခန့်ကျော်ရှိပြီးအယောက်20ကျော်ထပ်မံသေဆုံးခဲ့တယ်လို့သိရှိရပါတယ်ရောဂါပြန်လည်ပြောင်းလဲသက်သက်လာလို့ဆင်းရုံကဆင်းခွင့်ရသူအရေအတွက်ကတော့ 1,428 ယောက်ရှိနေတယ်လို့သတင်းရရှိပါတယ်ယခုတင်ဆက်ပေးတဲ့သတင်းများမှာဒီမနေ့ညနေ9:00ခွဲအချိန်ထိအစီအစဉ်ထားတဲ့သတင်းများဖြစ်ပါတယ်။နေ့စဉ် update သတင်းအကျဉ်းကို Mr. Info မှာနေ့စဉ်မနေ့9:00မှာတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်နားတော်တာအစီအစဉ်ကြပါရယ်ခင်ဗျာ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးဒုက္ခအမျိုးမျိုးမှကင်းဝေးပြီးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေလို့ Mr. Info အဖွဲ့သားများကိုစားကျွန်တော်ဆုမွန်ကောင်းတောင်းလိုက်ပါရယ်ခင်ဗျာ။